အားလုံးပဲမင်္ဂလာပါကျမဒီနေ့မှာဂျေဇုတော်လောက်ပေးဆိုတဲ့သခြင်းလေးနဲ့ကုံတော်ချီးမွမ်းကြပါတယ်အားလုံးကိုလည်းဒီသခြင်းလေးနဲ့ပေါ့နော်အားပေးခြင်းနဲ့ဘာလို့လဲဆိုတော့ကျမခုတလောခံစားနေရတဲ့သခြင်းလေးပေါ့နော်အဓိကအပြင်ကျမတို့ယုံကြည်သူတွေအရန်ကိုခွန်အားယူလို့ရမယ်ခွန်အားယူစရာကောင်းတဲ့သခြင်းလေးဖြစ်တယ်ပေါ့ဘာလို့လဲဆိုတော့ကျမတို့တခါတလေကျမတို့ရဲ့အသက်တာမှာ ကျမတို့ရဲ့လိုချင်တဲ့အရာပေါ့နော်ကျမတို့ဖြစ်ချင်တဲ့အရာကြီးကိုဥစားပေးပြီးတော့ဘုရားစီတောင်းလေးရှိရဲ့ပေါ့ပြီးတော့ကိုဖြစ်ချင်တာမဖြစ်တဲ့အခါမှာအော်ဘုရားကကျမကိုမချစ်တော့ဘူးလားဘုရားကငါ့ကိုဟာဒဏ်ခတ်တာလားပေါ့နော်အဲ့လိုမျိုးဘုရားကိုပဲကျမတို့မေးခွန်းထုတ်မိတဲ့အချိန်လေးအများကြီးရှိရဲ့တခါတလေမှာဘုရားကတကယ်ရောရှိရဲ့လားပေါ့နော်အဲ့လိုအထိအလောက်ထိတောင်ကျမတို့ဒုက္ခရောက်တဲ
အတိတ်ကာလပြစ်ဆုံးပံအနာဂတ်ပေါ့နော်အားလုံးဟာဖရာကျမတို့အတွက်အကောင်းဆုံးစီစဉ်နေဆိုတဲ့အရာလေးကိုဒီတခြင်းလေးဖြစ်ကျမအတိတ်တပံပြန်သတိရရတယ်ပေါ့နော်အဲဒါကြောင့်မို့လို့အားလုံးလည်းခွန်အားရမယ်လို့ယုံကြည်ပါတယ်လို့ Jesus, you're
찬스네 보상된 근치즈로 전옥도 보상해 근치즈로 전옥도 라우비 근치즈로 이대로 소나유 가운데 소나 Ocean.